AIS အကြံဖက်အဖွဲ့ကမြန်မာအစိုးရတာဝန်ရှိသူတွေနဲ့ငြိမ်းချမ်းရေးဆွေးနွေးဖို့အသင်းစီကြောင်းပြောဆိုလိုက်တဲ့အပေါ်မှာစီးလုံးညညတော်တိုင်းရင်းသားလူမျိုးများမာမိတ် UN တွေကပယ်ချလိုက်ပါတယ်ဒီသတင်းကိုတော့ကိုအောင်နှခွန်ညိုကပေးပို့ထားပါတယ်ခင်ဗျာ ARS အကြံဖက်အဖွဲ့ကမြန်မာအစိုးရတာဝန်ရှိသူတွေနဲ့ငြိမ်းချမ်းဆွေးနွေးရန်အသင်းစီကြောင်းအော်တိုဘလ9ရက်နေ့မှာတွေ့တာကနေတဆင့်ထုတ်ဖို့ပြောဆိုခဲ့ပါတယ်အခုလိုပြောဆိုမှုအပေါ်မောင်တို့အချမ်းဖက်ဖြစ်စဉ်တွေကိုလေ့လာဖို့ရောက်ရှိလာတဲ့တန်ရန်သားပါတီတွေနဲ့ဖွဲ့စည်းထားတဲ့စီလုံးညီညွတ်သောတန်ရန်သားလူမျိုးများမဟာမိတ် UN တွေကပေးချလိုက်တာပါတို့တို့အနေနဲ့အခုချိန်မှာအပြစ်ခတ်ရက်ဆဲဖို့ကြေညာတယ်ဆိုပေမဲ့လို့ဘာလို့တို့စပီးတိုက်နေရလဲနိုင်ငံနဲ့အစိုးရနဲ့တိုက်နေတာလားတပ်မတော်နဲ့တိုက်နေတာလားပေါ့နော်တပ်မတော်နဲ့တိုက်နေလို့ကျွန်တော်တကားမကြားဘူးကြီးကြက်ကြီးတမိုင်းလည်းမရှိခဲ့ဘူးအဲ့တော့သူ့ဖာရာကြိုးစားတာတပိုင်းပဲတစ်ဖက်မှာတော့ထုတ်ကြအာနာပိုင်းနိုင်ငံရဲ့အစိုးရတရသူ့မှာဆုံးဖြတ်ပိုင်ခွင့်ရှိတယ်။အဲ့သူဆုံးဖြတ်တဲ့အတိုင်းကျွန်တော်လိုက်နာရမှာပဲ။တစ်ဖက်မှာကျွန်တော်အမြင်ကိုပြောရမယ်ဆိုလို့ရှိရင်တော့135မျိုးသောလူမျိုးတိုင်းသားလူမျိုးတွေတောင်မှပဲသူတို့တောင်းဆိုနေတဲ့အခွင့်အရေးမျိုးကိုဒီနေ့အထိမရသေးတာရှိပါဘူး။ဒါအတူကနေလာတဲ့တိုင်းသားတွေပါ။အဲ့တော့သူတို့အတွက်ကတော့ရခဲ့တောင်မှနောက်ဆုံးနှမ်းဖြစ်မှာပေါ့။ဒါပေမဲ့ရဖို့လေကျွန်တော်ကစိတ်မမြင်ဘူး။ဒါအပြင်အခုလိုရခိုင်ဒေသမှာအကြမ်းဖက်ဖြစ်စဉ်တွေဖြစ်ပေါ်နေတဲ့ပုံနိုင်ငံတကာသိရှိနေတာတွေလွှဲမနေပြီးဖြစ်စဉ်တွေအရ ARS အကြမ်းဖက်မှုတွေကြောင်းတစ်ဖက်နိုင်ငံသို့ထွက်ပြေးရတာကိုနားလည်ဖို့လိုတယ်လို့ပြောပါတယ်ဆိုတော့သူတို့ကအသံနဲ့ရှိပြီးတော့ပို့မြေမှာရောက်နေပြီရောက်နေပြီဆိုတဲ့လူတွေကိုနော်ထွက်သွားတယ်ဘာလို့ထွက်သွားတယ်ဆိုတာကဘာမှမသိဘူးဒီကပြည်တွင်းကပျောကားကြောင်းထွက်ပြေးသွားတယ်အဲ့လိုပဲထင်တယ်တကယ်တော့အကြမ်းဖက်လို့နော်အဥမာဒီမှာပြိပတ်ထက်ကတယောက်ပြောပြတာလည်းပါတယ်လေအာဆာအကျမ်းပဲအဖွဲကဒီဆယ်အိမ်မှုတို့ပါဆိုတာသူတို့ဘင်္ဂလီပဲဘင်္ဂလီကိုကိုသူကတတ်တယ်ဆိုတော့အဲ့လိုအဖြစ်အပျက်မျိုးတွေကိုသူတို့ကမသိဘူးเนาะအာဆာအဖွဲရဲ့အကျမ်းဖက်မှုကြောင့်သူတို့ပြေးတယ်ဆိုတာကိုကဘာကမသိဘူးလက်ရှိမုံတို့အခြေအနေတွေကိုလက်တွေ့အကွန်းစင်သွားရောက်လေ့လာမှဖြစ်ပြီးဒီကရရှိလာတဲ့အပေါ်ကြီးညာချက်တွေထောက်ပြန်တန်ရင်ထောက်ပြန်သွားမယ်လို့ရှင်တန်ရသားဒီမိုကရေစီဖွဲ့ချုပ်ကဆိုပါတယ်ကျွန်တော်တို့အခုလာခြင်းဒီမေလူအကျန်းဖက်အဖွဲ့စည်းဟိုပဲဖြစ်ဖြစ်ကျွန်တော်တို့ထောက်ခံမှာမဟုတ်ပါဘူးဟိုကျွန်တော်တို့မကြိုက်ဘူးပေါ့နော်ပြောမစအကျန်းဖက်ခြင်းနဲ့ပတ်သက်လို့အဒုက္ခတဲ့နဲ့ပတ်သက်လို့လည်းပဲဒီမှာရှင်းအောင်ကျွန်တော်ပြောချင်တယ်ဒုက္ခတဲ့ဒီဒုက္ခရောက်နေတဲ့လူပုဂ္ဂိုလ်တွေပဲဖြစ်တယ်ဆိုတော့ဘာသာရေးကြောင့်ပဲဖြစ်ဖြစ်အသားအယောင်မတူလို့ပဲဖြစ်ဖြစ်ဒုက္ခတဲ့ကိုကျွန်တော်တို့ခွဲခြားမှာမဟုတ်ဘူးဒီပေါ်ဒီအခြေခံနဲ့ကျွန်တော်တို့လာခြင်းဖြစ်တယ်ဆိုဒုက္ခတဲ့မနက်များဒီအားလုံးကျွန်တော်တို့တတ်နိုင်သလောက်ကျွန်တော်တို့သိဒါတော့ဒီခရီးစဉ်ပေါ်မှာတော့မူတည်တယ်ကျွန်တော်တို့တွေးကြုံလာတဲ့ဥစ္စာသိဆိုးဆိုးဝါးဝါးနဲ့ဟိုထုတ်ပြန်ဖို့လိုအပ်တယ်ဆိုတော့လည်းထုတ်ပြပါမယ် UNA ဖွဲ့ဟာဆွေးနွေးမျိုးကိုအော်တိုဘလ10ရက်နေ့ကရောက်ရှိလာပြီးဒေသအခံတွေနဲ့တွေ့ဆုံမေးမြန်းခဲ့ပါတယ်အော်တိုဘလ13ရက်နေ့မှာတော့ဘုဒ္ဓတော်မောင်တို့တွေအပြင်ကြောက်တုံနဲ့မြောက်ဦးတွေကိုပါတောင်းရောက်လေလံမှာဖြစ်ပါတယ်ရခိုင်ကိုရောက်ရှိလာတဲ့ UNA ဖွဲ့မှာကရင်မွန်နဲ့ရှမ်းပါတီတွေလိုက်ပါလာတာဖြစ်ပြီးဒီခီးစဉ်ကတော့ရခိုင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကစီစဉ်ခဲ့တာဖြစ်ပါတယ်ကျွန်တော်ဝနခွန်ညောပါ